Ukraine နောက်တောင်ပိုင်း Mariupol မြို့မှာဝန်ရံထားတဲ့ခုခံမှုတွေကိုချိန်မုံပြည့်မဲ့အကြောင်းရုရှားကာကွယ်ဝင်ကြီးဌာနက April 18ရက်တနင်္ဂနွေနေ့ကချင်းချောက်ပြောဆိုလိုက်ပါတယ်မြို့တော်ရှိအီယာမတန်မနစ်စက်ရုံတွေမှာတက်ဆွဲခုခံနေတဲ့ Ukraine စစ်သားတွေကိုမိမိတို့အသက်ကိုအချင်းလေးမဆုံးရှုံးစေဖို့စိတ်ဆန္ဒအလျောက်လက်နက်ချဖို့တိုက်တွန်းခဲ့ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါပေမဲ့ KF အမျိုးသားရေးဝါဒီအစိုးရကလက်နက်ချဖို့စိတ်ဆက်ညှိနှိုင်းမှုတွေကိုတားမြစ်ထားတာကိုရေဒီယိုကြားပြထောက်လှမ်းမှုတွေအရသိရကြောင်း၎င်းကဆက်လက်ပြောကြားခဲ့ပါတယ်။ရခိုင်ကလက်နက်ချခဲ့တဲ့ယူကရိန်းစစ်သားများရဲ့အစိုးရတမ်မနစ်စက်ရုံတွေမှာယူကရိန်းတပ်ဖွဲ့ဝင်တွေအပါအဝင်နိုင်ငံခြားကြီးစားစစ်သည်400ခန့်ပိတ်မိနေကြောင်းနဲ့အဲ့ဒီထဲမှာဥရောပနဲ့ကနေဒါနိုင်ငံသားတွေပါဝင်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆက်လက်ပြီးခုခံနေမယ်ဆိုရင်အားလုံးကိုခြေမုံပစ်မယ်လို့၎င်းကဆိုပါတယ်။ယူကရိန်းနိုင်ငံအရှေ့ပိုင်းရှိစစ်ဘက်ဆိုင်ရာအဆောက်အဦဒါဇင်ပေါင်းများစွာကိုရုရှားရဲ့တကြောပြန်တိုက်ခိုက်မှုအတွင်ဖျက်ဆီးခဲ့ကြောင်းကာကွယ်ရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။အဲဒီထဲမှာစီဘာဒွန်နက်စ်ခရမီနာလူဟန်စ်နဲ့ဒွန်နက်စ်ဒေသရှိလောက်ဇာစီနဲ့ခရမ်မီကျောက်တူလောင်ယုံများပါပါဝင်တယ်လို့ဆိုပါတယ်။ဒွန်ဘက်စ်ဒေသမှာယူကရိန်းရဲ့မောင်းသူမဲ့လေယာဉ်စေစည်းကိုလည်းရုရှားရဲ့လေကြောင်းရန်ကာကွယ်ရေးစနစ်ကပြစ်ချခဲ့ကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။